လုံးမဲ့မင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester City ရဲ့ Wayne တိုက်စင်မှုစာကျူအကွဲတို့က Champions League ဘောလုံးပွဲပြီးရင်ဖြင့်သူ့ရဲ့အနာဂတ်ကိုတရားဝင်ထုတ်ပြန်ကြေညာသွားမှာဖြစ်တဲ့ Manchester City နဲ့လမ်းခွဲတဲ့အခါသူ့ရဲ့ကလပ်အသင်းကိုထုတ်ပြန်ကြေညာမယ်လို့ဆိုလိုက်ပါရစေ။အကွဲတို့ကတော့အားလုံးသိထားတဲ့အတိုင်း Barcelona အသင်းကိုပြောင်းရွှေ့မယ်လို့သတင်းတွေထွက်နေသလို Barcelona အသင်းနဲ့လည်းနှစ်နှစ်စာချုပ်နဲ့သဘောတူထားတယ်လို့ဆိုထားတယ်။ဒါမဲ့နှစ်ဖက်အသင်းတော်ရှိသူတွေကတော့ Man City ရဲ့ Champions League ဘောလုံးပွဲကိုအဖက်ဖြစ်မှာဆိုလို့ထုတ်ပြန်ကြေညာထားခြင်းမရှိပေမဲ့အကွဲတို့ကတော့ Champions League ဘောလုံးပွဲအပြီးမှာဒါ Premier League မှာတမိုင်းတစ်လျှောက်ဂိုးများဆုံးသွင်းထားတဲ့နိုင်ငံခြားစားစာမတစ်ယောက်အဖြစ်ကနေ La Liga ကိုပြောင်းရွှေ့တော့မှလည်းဖြစ်ပါတယ်။အကွဲတို့က Barcelona ကိုပြောင်းဖို့လုပ်နေတဲ့အချိန်တစ်ဖက်မှာလေ Lyon တိုက်စစ်မှု Manfield ဒီပိုင်းကလည်း Barcelona ကိုပြောင်းဖို့လုပ်နေတယ်။ဒါပေမဲ့သူ့အနေနဲ့တောင်းဆိုမှုတစ်ခုရှိတယ်။တကယ်လို့သူ့ရဲ့ဆရာဟောင်း Ronald Koeman သာ Barcelona အသင်းမှာဆက်ရှိရင်ဖြစ် Lyon ကထွက်တဲ့အခါအလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့မယ်လို့ဆိုထားတယ်။ Barcelona ကရော Manfield ဒီပိုင်းရော Sergio Aguero တို့နှစ်ယောက်လုံးကိုခေါ်ယူသွားနိုင်ဖို့လစာပေးနိုင်ပါမလားဆိုတဲ့မေးခွန်းတွေရှိပေမဲ့ Manfield ဒီပိုင်းကသူ့ရဲ့ဆရာဟောင်း Ronald Koeman သာဆက်ရှိရင်ဖြစ်အဲ့အသင်းကိုတရားပေါက်ပြောင်းရွှေ့မယ်လို့ဆိုထားပါတယ်လက်ရှိမှာတော့ဒါဘာဆိုနာအသင်းရဲ့တိုက်စစ်မှုမက်ဆီကိုတိုင်ကပဲရစ်မှာအိမ်ရှာနေတယ်ဆိုတဲ့ report တွေမှာလည်းဖော်ပြထားတယ်။ပြင်သစ်လိဂ်ရဲ့နာမည်ကြီးသတင်းစာဖြစ်တဲ့ L'Équipe ရဲ့အဆိုအရမက်ဆီကိုတိုင်ကပဲရစ်မှာသူ့အတွက်8အိမ်ရှာဖွေလျက်ရှိနေကြောင်းနဲ့ PSG အသင်းကိုပဲပြောင်းနိုင်မယ်ဆိုတဲ့သတင်းတွေကဒူလောဒူလောဖြစ်နေလို့ဘာဆိုနာမီဒီယာတွေကတော့မက်ဆီရဲ့ထွက်ခွာသွားမယ်ဆိုတဲ့စဉ်းစားနေမှုတွေကိုစိုးရိမ်လျက်ရှိတယ်လို့လည်းဖော်ပြထားပါတယ်။ PSG အနေနဲ့လက်ရှိမှာရီမက်ဒရစ်ရဲ့အသင်းကောင်းဆောင်နောက်ခံလူဆာဂျီယိုရာမော့စ်ကိုစတင်ခေါ်ယူဖို့ဆွေးနွေးနေပါတယ် AS သတင်းစာရဲ့အဆိုအရစာချုပ်တက်တန်းကုံဆုံးပေါ်မဲ့ Ramos ကို PSG ရဲ့အားကစားဒါရိုက်တာ Leonardo ကဒါစတင်ဆွေးနွေးနေပြီဖြစ်ကြောင်းနဲ့မကြာမီချိန်တွင်းမှာသဘောတူညီမှုရမယ်လို့ဆိုထားတယ် PSG ဘက်ကတနည်းကို Euro 73တန်းနဲ့3နှစ်စာချုပ်နဲ့ကမ်းလှမ်းထားပြီးတော့ Sergio Ramos ကသူ့ရဲ့အသင်းပေါ်ဟောင်း Keylor Navas နဲ့တူ Madrid ကနေဒါ Paris ကိုပြောင်းရွှေ့တော့မှာလည်းဖြစ်ပါတယ် Casillas Champion Inter Milan အသင်းကလည်းလက်ရှိမှာဗန်နိုင်းဆိုင်ရာအခက်အခဲတွေကြောင့်ကစားသမားတွေကိုလစာပေးဖို့ခတ်နေတဲ့အချိန်အသင်းတာဝန်ရှိသူတွေကလုကာလာစာရှိုးယူဖို့ကံလန်ခဲ့တယ်ဒါပေမဲ့လည်းအင်တာမီလန်ကစားသမားတွေအားလုံးအပြင်းနီးပြအပါဝင်ဝန်ထမ်းတွေအားလုံးကတော့လက်ရှိနေထားရာလာစာရှိုးယူဖို့အစီအစဉ်မရှိဘူးလို့တောင်းပန်ခဲ့လို့သူတို့ရရှိမဲ့စုချင်းငွေတွေကိုလည်းလိုရှိနေတယ်လို့ဆိုထားပါတယ်ကမန်ချက်စတာယူနိုက်တက်အသင်းက Jesse Lingard ကိုအသုံးချပြီးတော့ Jadon Sancho ကိုခေါ်ဖို့လုပ်နေပါတယ်လက်ရှိမှာမန်ချက်စတာယူနိုက်တက်အနေနဲ့ Sancho ကိုတကြော့ပြန်ခေါ်ဖို့လုပ်တဲ့အချိန်လီဗာပူးအသင်းကလည်းတာဂက်ထားနေတယ်ဒါပေမဲ့ဂျေဒန်ဆန်ချိုကိုဂျက်စီလင်းကအလိုက်ပေးပြီးတော့ယူနိုက်တက်ကပေါင်တန်း90ချို60လောက်နဲ့ကမ်းလှမ်းပွဲရှိတယ်ဆိုတဲ့ report တွေကြောင့်ဒေါ်မန်ကလက်ခံပွဲရှိတယ်လို့လည်းဆိုထားပါတယ်လက်ရှိမှာမန်ချက်စတာယူနိုက်တက်ရဲ့အဘူဝူညမှာအစားထိုးဖို့အတွက်ယူနိုက်တက်ကအသေးအတန်ရှာဖွေလဲရှိတယ်ပြင်ပကခေါ်တာထက်ကလပ်အသင်းမှာရှိတဲ့တာဝန်ရှိသူတွေကိုပဲယာထူးတိုးပေးဖို့စဉ်းစားနေလို့မန်ချက်စတာယူနိုက်တက်ရဲ့မန်ချက်စတာ group ရဲ့ managing director တယောက်ဖြစ်တဲ့ Richard Arnold ကိုပဲသူတို့ဘက်ကအဘူဝူညမှာအစားထိုးဖို့လဲရည်ရထားတယ်ဒီချိန်မှာပဲတခြားနှစ်ယောက်ကိုလည်းသူတို့စောင့်ကြည့်နေသလိုဒါကလပ်အသင်းအတွင်းမှာပဲရှိတဲ့၃ဦးထဲကအဘူဝူညမှာအစားထိုးဖို့အတွက်ရေဘန်းစားသူက Richard Arnold ဖြစ်တယ်လို့ဖော်ပြထားတာပါ United ရဲ့ကွင်းလေကစားမား Fred ကဟိုတနေ့ကလီဗာပူးကိုရှုံးခဲ့တဲ့ပွဲမှာအွန်လိုင်းမှာသူ့ဘော်လူမျိုးရေးခွဲခြားအသုံးအနှုန်းတွေအများကြီးခံရတယ်။ဒါပေမဲ့လည်း Fred အနေနဲ့ပြာသီလုံးတိုက်တာနဲ့ဆိုရှယ်အသင်းမှာခြေစွမ်းပြတဲ့အတွက်ကြောင့် Brazil လေဝေးစင်အသင်းကသူ့ကိုလေဝေးစင်အသင်းရဲ့ခြေစပွဲတွေအတွက်ခေါ်ယူခဲ့ပြီး Brazil အသင်းမှာသူ့အနေနဲ့ကစားကွင်းရဖို့အတွက်အချိန်တော်ကြာစောင့်ခဲ့ရတယ်။ဆက်တပွဲပဲကစားခဲ့ရပြီးလွန်ခဲ့တဲ့နှစ်နှစ်မှာနောက်ဆုံးကစားခဲ့ပြီးတော့ Saudi နဲ့ပွဲမှာပါခဲ့ဘူးတဲ့ Fred အနေနဲ့နှစ်နှစ်ကြာအတွင်းပထမဆုံးရွေးချယ်ခံရတာပါ။ United ရဲ့ Brazil နောက်ခံလူ Alex Telles ကတော့ Brazil လေဝေးစင်အသင်းရဲ့ပနာမဆေးမှာပါဝင်ခွင့်မရခဲ့ပေကြိုင်လိုက်ခဲ့ပါတယ်ကမန်ချက်စတာစီးတီးအနေနဲ့လာမယ့်ရာသီမှာအကွဲတို့နေရာမှာအစားထိုးနိုင်မယ့်တိုက်စစ်မှု၄ခုကိုသူတို့ယာထားပါတယ်။စီးတီးဘက်ကယာထားသူကလိုထာရိုမာတီနက်စ်ဟာရီကိန်းဟာလန်နဲ့ဖရန့်ဘက်မှာကစားနေတဲ့အန်ဒရီဆီလ်ဗာတို့ပဲဖြစ်တယ်လို့ဆိုထားတယ်။အန်ဒရီဆီလ်ဗာကလက်ရှိမှာယူရို90ရောကြီးရှိတယ်။ဟာလန်ကယူရို150ရှိလို့လိုထာရိုမာတီနက်စ်ကယူရို120နဲ့ဟာရီကိန်းကတော့ပေါင်120ရရှိရင်ရောင်းချမယ်ဆိုပြီးတော့သက်ဆိုင်ရာအသင်းတွေကတော့သူတို့ရဲ့ကစားသမားတွေကိုဈေးတတ်မှတ်ထားတာပါ
มาซิดีเนเน่เลชิมาบายเอ็นเย่ตองมังกะมาเกนสลีโคแมนโกเลโคจินเน่โคแมนกะบายเอ็นเน่ซาโจตะตันนะทาวนะเซตตองทีจันดีเดดาบิเมเล่นาวแทตองเนชิเมซาโจติโกบายเอ็นกะกานลันแกบิเมตูกะเลชิลาชิเน่เดลุคาลาซายูโรสันนะตันกะเน่นะเซตชาวดันลาวทีโลจินาจาวกลับดีเย่ซาโจติโกเนซันเปชาทาเดเฉยมาซิดีกะตูโกคอยูโบจูบันเลียชิลาบาจูเวนตุสเกตองมังกะมาดอกเลครอสซาก็รอบราซิลกลับโกเปลี่ยนโบลงเนบิเฟบาเดซิดีเยมาเชซวนปะซานายเก ထိုင်ရပြဿနာတွေကြောင့်ဂျူဗန်တက်စ်ကိုပြန်ရောက်လာတဲ့ကော့စတာအနေနဲ့သူကဂရီမီယိုကိုပြောင်းရွှေ့မယ်လို့ဆိုထားပါတယ်။ဘိုင်ယန်ရဲ့ကစားကဲပြီးတော့မှလက်ရှိမှာဂျူဗန်တက်စ်ရဲ့ကစားမှာရှိဖြစ်ရှိနေတဲ့ကော့စတာအနေနဲ့သူရဲ့ကလပ်ဟောင်းဖြစ်တဲ့ဘရာဇီးကဂရီမီယိုကိုပြန်လဲပြောင်းရွှေ့မယ်လို့ဆိုထားပါတယ်။ကချယ်လ်ဆီတင်းရဲ့နီးပြသုံးဘက်တူကယ်အနေနဲ့လူရသီမှာကစားမှာတွ
ရမှာဖြစ်ကြောင်းနဲ့အနည်းဆုံးပေါင်တန်း150 transfer budget ပေးထားတယ်လို့ဆိုထားပါတယ်။ Chelsea အနေနဲ့လက်ရှိမှာအပြောင်းရွှေ့အတွက်စဉ်းစားနေတဲ့အချိန် Napoli ကိုအငှားချထားတဲ့သူတို့ရဲ့ကွင်းလယ်လူ Bakayoko ကိုပြန်ခေါ်ရဖို့လုပ်နေတယ်။ Napoli အသင်းမှာကစားနေရင်ကရုန်းကန်နေရတဲ့သူကို club team ကရောင်းချဖို့ Euro 15သန်းနဲ့ကမ်းလှမ်းထားပေမဲ့လေ Napoli ကသူ့ကိုအငှားတက်တန်းတိုးဖို့ထက်အပြီးသက်ဝေယူဖို့ပါအစီအစဉ်မရှိလို့ဒါ Chelsea ကိုပြန်ရဖို့ရှိတာပါ။ဒါ Chelsea ရဲ့ဂန်ဝင်ကွင်းလယ်ကစားမှာ Michael Essien ကတော့လာမယ့်ရာသီမှာတော့ဖြင့်သူ့အသင်းဟောင်းက Premier League Champions League ကိုစုခူးနိုင်လိမ့်မယ်လို့ဆိုထားတယ်။ Tuchel လက်ထက်မှာတိုးတက်လာတာတွေကိုကြည်ပြီးတော့ Chelsea အသင်းဟာအောင်မြင်တဲ့ရာသီတစ်ခုဖြစ်နိုင်ကြောင်းနဲ့ Manchester City Liverpool တို့ရဲ့အဓိကပြိုင်ပတ်တာမှာကPremier League Champions League ကိုရရှိဖို့ရည်ပန်းစားပြီးတော့ရယူလာနိုင်မယ်လို့သူကဆိုခဲ့တာပါ။ Arsenal ရဲ့ကွင်းလယ်ကစားမ Danny Ceballos ကတော့လာမယ့်ရာသီမှာ Real Madrid ကိုပြန်တော့မယ်လို့အတည်ပြုလိုက်ပြီးဖြစ်ပါတယ်။24နှစ်အရွယ်ရှိတဲ့ Ceballos အနေနဲ့200သီးခြားမြောက်လန်ဒန်မှာအငှားကစားခဲ့ပေမဲ့သူ့အနေနဲ့ Crystal Palace နဲ့ပွဲမှာဖြင့် Premier League ပွဲ50ပြည့်ပြီးတဲ့အချိန် Arsenal အသင်းကနေဆုံးခွာပြီးတော့သူ့ရဲ့ club hound Real Madrid ကိုအပြီးပြန်တော့မှလည်းဖြစ်ပါတယ်။ Arsenal အနေနဲ့200သီးမှာကစားမ5ယောက်လောက်ခေါ်ဖို့လုပ်တဲ့သူပြီး position 9 နေရာအတွက် Mikel Arteta ကဘိုးဘွဲကိုတောင်းဆိုထားတယ်။သူတို့တောင်းဆိုထားသူက Brighton ရဲ့ကွင်းလယ်ကစားမဘဆူမာရဲ့ Sheffield United ရဲ့ကွင်းလယ်လူ Center back အပါဝင်ဂိုးသမားနေရာ right back နဲ့ဘယ်နောက်ခံလူတစ်ယောက်ကိုခေါ်ဖို့လုပ်နေတယ်။လက်ရှိမှာတော့ Arsenal က Ryan Bertrand ကိုခေါ်ဖို့လုပ်နေတယ်။ Ryan Bertrand အနေနဲ့ Leicester City ကလည်း Southampton နောက်ခံလူကိုဒါအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ဖို့လုပ်တဲ့အချိန်မြောက် London Club ကနောက်ထပ်အလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်နိုင်ဖို့အတွက် Bertrand ကိုခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ကအာဘီလိုက်ဆက်ရဲ့မူဆောင်ချုပ်ဖြစ်သူကလီဗာပူးကတာဂက်ထားသလိုသဘောတူညီမှုရထားတယ်ဆိုတဲ့အီဘရာဟီမာခနာတီကတော့လက်ရှိချိန်ထိအသင်းမှာဆက်ရှိနေဆဲဖြစ်တယ်သူဘက်ကဘာမှကန့်လန့်မှုမရသေးဘူးလို့ဆိုထားတယ်လီဗာပူးနဲ့အချို့သဘောတူညီမှုရထားပေမဲ့လေပေါင်35သန်းနဲ့အပိသက်ခေါ်နိုင်မဲ့ရောချေးစာချုပ်ကိုလီဗာပူးကပေးသွားဖို့ရှိတယ်လို့မျှော်လင့်ထားပေမဲ့လေသူဘက်ကတော့ကန့်လန့်မှုမရှိသေးဘူးလို့ဆိုထားပါတယ်ပရီးမီယာလီဂ်ကကစားမတစ်ယောက်လည်းဖြစ်တယ်မတ်လျှော့တဲ့မှာအစီအစဉ်ကြီးညာသူဖြစ်ဆောင်ရွက်နေတဲ့ Gary Lineker ကတော့ Liverpool ရဲ့လူငယ်ကစားသမား Trent Alexander-Arnold အနေနဲ့နောက်ခံလူတယောက်ဆိုတာထက်ကွင်းလေထီပြောင်းကစားသင့်တယ်လို့ဆိုထားတယ်။လက်ရှိမှာသူ့ရဲ့ပံ့ပိုးမှုတွေသူ့ရဲ့ဖန်တီးမှုတွေဟာအမတန်အမခန့်ခြေစွမ်းမျိုးရှိတဲ့အတွက် Trent အနေနဲ့ညာနောက်ခံလူနေရာဆိုတာထက်ကွင်းလေကိုပြောင်းကစားသင့်တယ်ဆိုပြီးတော့ Gary Lineker ကကြံပေးခဲ့တာပါ။ Tottenham နေနဲ့လေတိုက်စစ်မှု Harry Kane ကိုဆုံးရှုံးရမယ့်အရေးနဲ့ရင်ဆိုင်နေရတယ်။ပါအသင်းကသူ့ကိုဆက်ထိန်ထားခြင်းပဲမလဲ။ကစားမကိုယ်တိုင်ကသူ့အသင်းဟောင်းကနေထွက်ပြီးတော့အသင်းပြောင်းရွှေ့ခြင်းနဲ့ Daniel Levy ကတော့ Tottenham ကတကယ်လို့ Kane ကိုဆုံးရှုံးခဲ့ရင်ပေါင်တန်120နဲ့150ကျားသတ်မှတ်ထားတယ်။ City ကသူ့ကိုခေါ်ဖို့လုပ်နေသလို Tottenham အနေနဲ့ Real Madrid မှာ Harry Kane ကိုမထင်မပဲရောင်းချရပွဲရှိတာပါ။ Spurs ရဲ့ယာယီနီးပြား Ryan Mason ကတော့သူ့အနေနဲ့ယာစီကုံမှာသူ့ရဲ့အနာဂတ်ကဘလို့ဆက်ဖြစ်လာမလဲဆိုတာမသိကြဘူးလို့ဆိုလိုက်ပါတယ် Ryan Mason ကတော့လက်ရှိမှာ Legend Tottenham အတွက်ပွဲ၃ပွဲကင်တွယ်ပြီးတဲ့အခါမှာသူ့ရဲ့အနာဂတ်ကိုတေချာရည်ချာမှုမရှိသေးကြောင်းနဲ့ဘာတွေဆက်ဖြစ်မလဲဆိုတာစောင့်ကြည့်ရမယ်လို့ဆိုပါတယ် Tottenham အသင်းရဲ့အိမ်ကွင်းဖြစ်တဲ့ Tottenham Hotspur ကွင်းကြီးကတော့မကြာမီချိန်တွင်မှပဲ NFL ပွဲတွေကိုပြန်လည်ကျင်းပတော့မှာပါကွင်းသစ်ကြီးကိုစတင်ဖွင့်တော့က NFL ပွဲတွေကိုကျင်းပခဲ့ပေမဲ့ COVID ကြောင့် Tottenham ကွင်းမှာဘာပွဲမှကျင်းပခြင်းမရှိပဲရပ်ထားတဲ့အချိန်
ထော်တန်ကတော့အနက်ဖယ်ပွဲတွေကိုလန်ဒန်မြို့မှာအဓိကကျင်းပတဲ့နေရာအဖြစ်ဝင်းဘလေးကွင်းကနေသူတို့ကွင်းမှာကျင်းပဖို့ခွင့်ပြုချက်ရထားပြီးတော့အနက်ဖယ်နဲ့သဘောတူညီမှုရထားလို့မကြမီချင်းနဲ့မှပြန်ပြမယ်လို့ဆိုထားပါတယ်။လက်ရှိမှာတော့ထော်တန်အသင်းကအနက်ဖယ်ဂိုင်ပွဲကျင်းပလို့ရရှိတဲ့ဝင်ငွေတွေကနေလာမယ့်ရာသီမှာလည်းအပြောင်းရွှေ့ဈေးကွက်မှာဇာမသစ်တွေခေါ်ယူနိုင်ဖို့ဂျူဗန်သွားပွဲရှိတယ်လို့ဆိုပါတယ်ဂျူဗန်တက်စ်နေနဲ့ခရစ်စတီယာနိုရိုနယ်ဒိုနဲ့အန်ဒရီပီယာလိုကိုတော့ယာတီကုန်ထိဆက်ထိန်ထားနိုင်ဖို့ယုံကြည်ကြောင်းနဲ့ဒိုခရာဖြစ်သူနတ်ဘက်ကိုယ်တိုင်ကလည်းသူတို့နှစ်ယောက်ကလာမယ့်ယာတီမှာအသင်းမှာဆက်ရှိမယ်လို့တော့သူကအတည်ပြုပြောထားတယ်ဒါပေမဲ့လည်းသူတို့အသင်းရဲ့ချန်ပီယံလိဝင်ခွင့်နဲ့ကိုပါအီတာလီယာဘိုလူပွဲမှာအဆုံးဖြတ်ပေးသွားဖို့ရှိပေမဲ့သူတို့နှစ်ယောက်ကတော့အသင်းမှာဆက်ရှိမယ်လို့နတ်ဘက်ကတော့မီဒီယာတွေနဲ့ဆုံတွေ့ရမှာပြောခဲ့တာပါဒါရီကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားတဲ့နေကိုတင်ဆက်ပေးတာပါ။ကုလိုမျိုးစုံသားစရာအားကစားတဲ့နေကိုနားဆင်ခြင်းနဲ့ကြည့်ရှင်တော့ UK Match TV ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ကြပါလို့တောင်းဆိုနေဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေ။အားလုံးကိုကျေးဇူးတင်ပါတယ်။ရေတော်ဘုံအောင်ရမြည်